ဲတက်လာတဲ့လူလန်းလို့ရပါတယ်စိတ်နေတော့မှန်းနေနေမှုတွေရနေနေကိုပြန်ပါတယ်ပါတယ်ပါတယ်ရပါတယ်ရှင်လူရန်ပြီးတယ်ထိုင်းယူနီကဒီကိုမောင်နှမတွေအားလုံးကိုလည်းဒီနေရာကနေကျေးဇူးများကြီးတင်ပါတယ်ဟုတ်ပါရဲ့ကျွန်မချမ်းသာကြပါစေနော်ဒီပစ္စည်းနေရာကြတော့အမားတို့အခုရေတက်လာတယ်ပေါ့နော်ရေတက်လာတဲ့နေရာတွေမှာတကယ်ကိုလက်လန်းမမီတဲ့နေရာတွေမှာပရိုက်တာတွေကတကယ်ကိုတက်ဆုံဆံပြားသွားလုပ်ပေးနေရပေါ့နော်အဲ့ဒီအဖွဲ့ရဲ့နဲ့ချိတ်ဆက်ပြီးလူမှာဖြစ်ပါတယ်ရှင်ဟုတ်ပါရဲ့လူပြီးရင်လည်းအမားတို့ဓာတ်ပုံပို